그 다음에 나탕 선내방은 저는 늦대 마고 저도 제가 저는 루루 강당 내 제가 미장산 수지네 그와 우딘으로 우웬대로 사래 이 비드 루루 강이나 걔네 복구리에 난년물이고 저는 안오니네 간유 도하고 덕고 저는 프라마우동이네 저는 그러는 말에 비대 가마 아미고 저는 루누게리 안오가 ID 뭐 저는 삼비안이네 다비요 အမေရဲ့လက်ညှိုးမှုတွေကိုကျွန်တော်တို့အနယ်ဒီတာမကဘောဒီပြည်သူလူထုကပါဒီကျွန်တော်တို့မင်းမင်းဆန်းဆန်းလေးခီးကျွန်တော်တို့နိုင်ငံတွတ်တွတ်ဖို့အတွက်ဘောနော်အားလုံးဘဝင်းကူညီကြပါလို့လည်းကျွန်တော်အနေနဲ့ဒီနှစ်သက်မှာကျွန်တော်ပြောခြင်းနဲ့ပြောခြင်းနဲ့စကားတော့ကျွန်တော်တို့အများကြီးပါအခုဆိုကျွန်တော်တို့တိုင်းပြည်ကကျွန်တော်တို့ဒီရွှေတဲ့နေထားပေါ်ရောက်နေပါပြီအဲ့ဒီနေထားမှာလည်းဟိုအမျိုးမျိုး
ကျွန်တော်တို့ဒီအားလုံးအနေနဲ့ပေါ့မြန်မာနိုင်ငံလူနိုင်ငံသားတွေကျွန်တော်ကမ္ဘာသူကမ္ဘာသားတွေအနေနဲ့ကအမေနဲ့အတူတူဟိုကျွန်တော်တို့လက်ရှိဒီမိုကရေစီနိုင်ငံရေးတူတူဟိုအတူတူပေါ့နော်ကျွန်တော်တို့ပြီးတော့ကျွန်တော်တို့ဟိုသွားကြပါစို့အနေနဲ့ပဲကျွန်တော်အနေနဲ့ပြောလို့ပါတယ်